အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဇွတ် entertainment channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့တင်ဆက်ပေးမှာကတော့အဲဒီလက်ပန်းရေးသက်ထားတဲ့ template အင်္ဂါတစ်စီမောင်နှမဆိုတော့ပြည့်မဲ့ဆရာကြီးပဲဖြစ်ပါတယ်ခင်ဗျာ This is Lee ပစတင်ကလေးမှာကျွန်တော်ဇွတ် entertainment channel ကို subscribe လုပ်ပေးဖို့မေတ္တာရက်ခံတောင်းဆိုပါရစေခင်ဗျာအတိတ်တည်းတင်သမျှကိုလည်းမလွတ်တမ်းနားတော်တာစင်နိုင်ဖို့ subscribe ပေးမှရှိတော့ခေါင်းဆောင်လေးကိုလည်းနှိပ်ပေးသွားပါအောင်လို့ထပ်မံတောင်းဆိုပါရစေ Template အင်္ဂါတစ်စီမောင်နှမအချင်းကာလအပြင်တော့နောက်တစ်ဆယ်ဝန်းကျင်လောက်ဆိုရပါမယ်ကုမြောင်မောင်နဲ့မက်ခင်တွေးလို့လင်မြန်းနေရောက်အမိမြန်မာနိုင်ငံကိုစွန့်ခွာလာကထိုင်းနိုင်ငံတွင်အလုပ်လုပ်ကြမည်ဟုသောရည်ရွယ်ချက်ဖြင့်ယခုရောက်ရှိလာကြပါပြီ။ဒီချိန်တခါမှမရောက်ဘူးသောထိုနိုင်ငံတွင်အခြေချလိုက်တဲ့တပြိုင်နက်အသည့်ဆန်းများစွာကစီးကျုပ်လို့နေသည်မှာအဆန်းတော့မဟုတ်ပါဘူး။ကီးဆောင်အိတ်ကလေးကိုစီဖြင့်မိလမနှစ်ဘေးမှလင်မြန်းနှစ်ယောက်ဘဲကိုတွားလို့တွားမယ်မသိလမ်းပြောက်နေကြပါလေ။ဤဒီသားကိုမလာမီကတော့ထိုင်းနိုင်ငံတွင်လည်းမြန်မာလူမျိုးအများစုရှိကြမည်ဟုထင်မှတ်ထားခဲ့ကြပါရဲ့။အမှန်တွင်လဲမြန်မာနိုင်ငံမှာအလုံးလုံးရရောက်ခဲ့ကြသောလူများဒုနဲ့ဒီရှိနေကြပါတယ်မိမကြီးတို့ကတော့ဒီလိုမလင်မွန်းနဲ့ရောက်လာကြပြီအရင်ဆုံးနေစီရတော့လူမရအင်းလေရှင်မိတ်ဆက်ကိုညိုကြီးကိုဆက်သွယ်ကြည့်ပါလားတို့အခါကိုမျက်မှောင်လဲသူ့ရဲ့ပတ်စပ်ကလေးအတွင်းမှာစာရင်းကလေးတစ်ခုကိုထုတ်ယူကကိုညိုကြီးကတော့ဖုန်းနံပါတ်ပေးထားတယ်ဟာအေးသူ့ကိုဆက်ကြည့်တာပဲကောင်းမှတင်နေထို့သူပြောဆိုကနီးစက်ရစတိုးဆိုင်လေးမှာထိုင်းစင်ကတခုကိုဝဲကကိုညိုကြီးထံသို့ဆက်သွယ်လိုက်ပါတော့တယ်သူတို့ရောင်းနေပြီဖြစ်ကြောင်းကိုဥစွာပြောဖြစ်တယ်ဟယ်လိုဟုတ်ကဲ့ကိုညိုကြီးလည်းမသိဘူးဗျဟုတ်ပါတယ်ဘသူလည်းမသိဘူးဟုတ်ကဲ့ကျွန်တော်ညမောင်ပါအခုမဲဆောက်ကိုကျွန်တော်လင်မြရောင်းနေပြီဗျအဲ့တော့ခမရအားရင်လာခေါ်ပေးလို့ရမလားကျွန်တော်တို့ကစတိုးဆိုင်လေးနားမှာပါ။ဩအေးအေးငါလာခဲ့မယ်လေ။မင်းကြီးနဲ့စကံကြတော့သူတို့လင်မြရှိရသူကိုညိုကြီးစုသူရောက်လာပါတော့တယ်။ကိုညိုကြီးမှလည်းမြန်မာနိုင်ငံမှာအလုပ်လာရောက်လုပ်ကင်သူပဲဖြစ်ပါတယ်။မြန်မာပြည်တွင်နေစဉ်ကကိုမျိုးမောင်နဲ့အလုပ်ရင်းနှီးသောမိတ်ဆွေလည်းဖြစ်တယ်။ကိုညိုကြီးလည်းသူငားလာသောတက်စီလေးပေါ်ကဆင်းကကားဆရာကိုထိုင်းဘာသာစကားနဲ့နှုတ်ဆက်လိုက်တော့တယ်။ရောက်နေတာကြာပြီလားမြတ်မောင်တိတ်တော့မကြသေးပါဘူးဗျာအေးကွာငါလည်းဒီနေ့နားရည်ဆိုတော့မင်းတို့လိုအပ်တာတွေလိုက်လုပ်ပေးပါမယ်ကျေးဇူးတင်ပါတယ်ဗျာဂူလော်ရော့ဆယ်တော့ကျွတ်လို့လင်မြနေရလေးလူလေးဗျာဈေးနှုန်းတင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 ်းနဲ့အတော်တင်းအဆင်ပြေရပါပြီမွေကလည်းတိတ်ပါလာတာမဟုတ်ဘူးဗျာထို့အခါကိုညိုကြီးလည်းအတန်ချောင်စဉ်းစားပြီးမှနေစရာအတွက်တော့မပူနဲ့ကွာဒီမှာကတိုက်ခန်းတွေကဈေးကြီးတယ်ဆိုတော့ငါအတီတယောက်ရဲ့ခြံရှိရယ်အဲ့မှာဆိုရင်တော့မင်းတို့တပြားမှပေးစရာမလိုဘူးဘာပဲပြောတက်တာတော့ကွာဟာဒါဆိုဟန်ကြပြီဗောဗျအေးကွာအဲ့ဒီခြံမှာကလူမနေတော့ခြံဆောင်သဘောမျိုးနဲ့နေပေးရင်ကိုရပြီပတ်စံကတော့မရဘူးဗောကွာဟိုဗျာနေစရာရရင်ကိုချိန်နှက်ပါပြီဗျအေးကဲဒါဖြစ်နေတော့ကြတာဗောထို့နောက်မှာတော့ကိုညိုကြီးနဲ့တူကိုမျက်မှောင်တို့လင်မယားအငှားကလေးတစ်စီးငှားကလည်းကနေရမိဆိုသောခြံကြီးစီသို့ထွက်လာခဲလိုက်ပါတော့တယ်။ဆယ်မိနစ်ကစီးပြီးတဲ့နောက်မှာတော့ကိုညိုကြီးပြောတဲ့ခြံကြီးစီသို့ဆက်ဆက်မြဲမြဲရောက်လာခဲ့ပါတယ်။ခြံကြီးကအတော်ပင်ကျယ်ဝန်းလာပါတယ်။ခြံကြီးရဲ့အတွင်းမှာတော့ရေနံကြီးဝောင်းတုတ်ထားတဲ့ပြင်းတော်အိမ်မဲကြီးတစ်လုံးအပြင်ထိုအိမ်ကြီးရဲ့အရှိဘက်မျက်စောင်းထိုးတွင်တော့15ပြည့်ပတ်လည်ကဲကျယ်ဝန်းတဲ့တိုက်ပူအသေးလေးတစ်လုံးလည်းရှိနေပါတယ်။ချန်ကြီးကလုံမလေးတာအတော်ကြာပြီမို့အိမ်မဲကြီးရဲ့အောက်ချစ်တော်ဝိုင်မှာခြုံများကလူခါလောက်ထိပေါက်ရောက်နေပါလေ။အေးဆက်ဆက်အငွေ့တက်များနဲ့အတူအိမ်ကြီးမှာလည်းတရေတစိကားတွေကဇက်လက်အိမ်ကြီးလိုမျိုးကြောချမ်းွယ်တော့ကောင်းလာတယ်။ချန်ကြီးတွင်တိတ်ဆိတ်နေမှုကလည်းအထီးကျန်ခြင်းဟူသည့်အသွင်ကိုဖော်ဆောင်နေသလိုပါပဲ။ငါပြောတာဒီချမ်းပဲမြတ်မောင်။ချန်ကြီးကတော့အကျေသားနော်ကုညိုကြီး။เออဟုတ်တယ်กว่าดีฉันจี้ก็ไทปลิอัญญิสาจี้ไปเนี่ยฉันเว้ยဟုတ်ล่ะဗျ
ဒါဆို तू ကဘာလို့မနေရလဲဒီရင်ကြီးကမျိုးရဲနဲ့အလန့်နဲ့နဲ့ဝေးတာရေအဖိုးကြီးကသူသားတွေရှိတဲ့အမေရိကမှာနေတာများတယ်ကွာအဲ့တော့တနေ့တစ်ခါလောက်မှ तू လည်းဒီကိုရောက်ဖြစ်တယ်ဒီလောက်အဖိုးတန်ပြီးရှေးဆက်နဲ့ပလေးအင်ကြီးကိုမျိုးအစုံမှာအဆောင်မရှိဘာမရှိဒီတိုင်းပစ်ထားရတာလဲလို့ကိုမြောင်မောင်တွေးတော့တွေးကြည့်မိပါတယ်ဒါပေမဲ့လည်းအဖေကထွက်မလာခဲ့ဘူးမင်းတို့နေမဆိုရင်တော့ဟောဟိုကတိုက်ခိုင်းလိမ့်မယ်နေရမှာလင်းမြားနှစ်ယောက်တော့တတရာနေလို့ရပါတယ်ကိုညိုကြီးကခြံနောက်မှာရှိတဲ့တိုက်ခန်းလေးကိုလက်ညှိုးထိုးကပြောပါတယ်ဟုတ်ကဲ့အေးကွာမင်းတို့လင်းမြားကိုတော့ငါစိတ်ချပါတယ်အရင်လူတွေကတော့စီးမဆောင်နှုတ်သင်းကြလုံးလို့ဒီမှာကြာကြာမနေနိုင်ကြဘူးဗျာရုတ်တရက်ကိုညိုကြီးပြောလိုက်တဲ့စကားကြောင့်မြတ်မောင်အံ့အသင့်သွားရပါတယ်ဗျာမင်းနိုင်ရဦးဟုတ်လား။ဟိုဟိုလေကွာ။အဖိုးကြီးကအဲ့လိုပေါ့ပြက်ပြက်ပေါ့တန်တဲ့လူတွေကိုပေးမနေခြင်းဘူးလို့ပြောတာပါကွာ။ဒီလိုနဲ့ညမောင်ရဲ့အမေကိုကိုညကြီးကဖာထိလိုက်ပါတော့တယ်။ညမောင်စိတ်ထဲမှာတော့တိတ်ပဝင်မကြပါဘူး။စိတ်ချပါဗျာ။ကျတို့ကြောင့်ခမရမျက်နှာမပြက်စေရပါဘူး။အေးပါ။ဟိုအိမ်မဲကြီးတဲကိုရောဝင်းကြည့်ကြအောင်မလား။ကိုညိုကြီးထိုးထိုးမေးလာတော့လင်မြားနှစ်ယောက်လည်းစိတ်ဝင်စားတာမို့ဘန်တူကောင်းကြီးလိုက်ကြတယ်။ကိုညိုကြီးစီမှာအိတ်တော့ကအဆင်သင့်ရှိတယ်။ဘာလို့လဲဆိုတော့ထိုင်းပလိကြီးရဲ့သားအကြီးကောင်ကကိုညိုကြီးရဲ့အလို့ရှင်ဖြစ်တယ်လို့ကိုညိုကြီးမှလည်းအကူရတော့လူယုံတယောက်ဖြစ်တာကြောင့်ပါ။အိမ်ကြီးကလူမနေတာကြာပြီမို့လို့တက္ကမကြီးရဲ့ပတ်တာတန်ထွက်လာတဲ့တကြွကြည်မိတန်ကြီးကစက်သိန်းထွေကောင်းလွန်လှပါတယ်။အေးတဲ့မြတ်ကလေထိုအင်ကြီးထဲမှာမှပိုလို့ပင်စိတ်နေပါသေးတယ်အပြင်ဘက်မှာကြည့်ရင်အကြီးတက်လှတော့လေအိမ်ထဲမှာတော့အိမ်တော်ပရိဘောကမြတ်ကတက်တက်ရရစီစီစီရှိလို့နေတယ်ဘုံအမိုက်တဲ့မြတ်ကလေဒုစရစီမှမရှိတယ်လို့လူမနေဘူးဆိုတော့လေလူရှိနေသည်လားတန်းပြန်လွန်လာပြန်တယ်ကိုမြတ်မောင်တို့လည်းအင်ကြီးအတွင်းအပြင်ကိုတေချာအကက်ခတ်ပြီးတဲ့နောက်တုံးတာပြန်ထွက်ကကိုညူကြီးကတော့တကားမကြီးကိုတော့ပိတ်လိုက်ပါတော့တယ်ဒါဖြင့်ကျုပ်တို့ကဘယ်နေ့စနေရမှာလဲကိုညိုကြီးဒီနေ့ပဲနေလိုက်ကြတော့လေယော့ဒါကဟိုတိုက်ခန်းလေးရဲ့တော့ပဲကျေးဇူးတင်ပါတယ်ဗျာအခုလိုရေချမ်းမိချမ်းမှာခမရလို့မိတ်ဆွေကောင်ရှိနေတာလေကျုပ်တို့တွေကူးစုထူးပဲဗျာအေးပါကွာငါကကိုညီရတာကိုတင်ပီတိဖြစ်နေပါပြီကဲမင်းတို့လည်းနေစရာရပြီဆိုတော့ငါလည်းပြန်တော့မယ်ခြံကြီးကမျိုးထဲနဲ့နည်းနည်းလန်းလဲဆိုပေမဲ့တစီရီကတော့ပေါ်ပါလေ။ကဲအဆင်ပြေကြပါစေကွာ။ကောင်းပါပြီဗျာကောင်းပါပြီ။ကိုညိုကြီးကတော့သူတို့အားနှုတ်ဆက်ကပြန်သွားပါတော့လေ။ကဲမိမကြီးတို့အတွက်နေစရာကတော့ရပြီ။အလုပ်ကလေးရအောင်ပဲကျန်တော့လေ။အခုတော့ကိုတို့လည်းခီးပန်းလာကြတာဆိုတော့နားကြမယ်ကွာ။မနေ့ကမှပဲကိုထွန်းအစီမှာအလုပ်ကိစ္စသွားဆွေးနွေးတော့မယ်။အဲ့နောက်မှာတော့ကိုညိုကြီးပေးခဲ့သောတိုက်ခန်းလေးကိုတန်ရှင်းရင်ဘာညာလောက်ကြပြီးလောတာမြတ်ကိုပြင်ဆင်လိုက်ကြတော့တယ်ဒီလိုနဲ့ပဲကိုမြတ်မောင်နဲ့မခင်ထွေးတို့လင်မြားနှစ်ယောက်ထိုတိုင်းပလိတ်အင်အိုကြီးတွင်နေထိုင်ရန်အကြောင်းပန်လာပါတော့တယ်နောက်တစ်နေ့မှာတော့ကိုမြတ်မောင်လည်းမိတ်ဆွေကိုထွန်းအောင်ရဲ့အကူအညီဖြင့်စေယုံတေယုံတွင်လင်မြားနှစ်ယောက်စလုံးအလုပ်ရခဲ့ပါတယ်မနေ့မှညနေဆောင်နေဝင်တဲ့အထိလုပ်ငန်းခွင်တွေအလုပ်လုပ်ကြပြီးမှအိမ်ပြန်အနားယူကြရတယ်တို့ပြင်မဲ့အလုံနားရဲ့မြန်းမာတော့ကိုမြတ်မောင်ထိုးချန်ကြီးတွေမှာရှိတဲ့ချုံနယ်ပိတ်ပေါင်းများကိုခုတ်ထွင်ကတပတ်တကနှုတ်ဖြင့်တန်ရှင်းရေလုပ်ပေးတတ်ပါတယ်ဒလနှစ်လခန့်အကြာမှာတော့သူတို့လင်မြန်းမာလုပ်ငန်းအဆင်ပြေတာကတကြောင်အိမ်ကငါကတက်တာတီကတကြောင်မို့အတော်အတန်ချောင်းလေလကပတ်ဆက်များလဲစူးမိစောင်းမိလာခဲ့ပါတော့တယ်ကိုမြတ်မောင်တို့ထိုးချန်ကြီးမှာနေလာတဲ့ကာလအတွင်းကိုညိုကြီးမှာဒီရင်တခါမှလာရခြင်းမရှိပါဘူးသူတို့လင်မြအားစိတ်ချယူလာတော့မသိဘူးတနေ့မှာတော့ကိုမြတ်မောင်ချုံမြရှင်းရင်မှကျွင်မဲကြီးအနောက်ဘက်မှထူးဆန်းသောအရာကိုတွေ့ခဲ့ရပါတယ်ထို့အရာကတော့တခြားမဟုတ်ပါဘူးကြီးမားလာတဲ့မြေစာတောင်ပေါ်ကြီးနှစ်ခုပဲဖြစ်ပါတယ်တောင်ပေါ်ကြီးနှစ်ခုမှာတန်ချိုးများဖြင့်ကြက်ချီကတဲ့တန်တိုက်ခတ်ထားသေးပြန်နေ
ယခင်ကချံပက်ပက်လေးတန်ရှင်းလုံးဖြစ်တော်လေထိုနေ့မှကျိုးအိမ်မကြီးအနောက်ဘက်သို့တန်ရှင်းလုံးမြူအတွေ့ဝင်လာပြီးအမတ်မထင်တွေ့လိုက်ရခြင်းဖြစ်ပါတယ်ချတ်တောင်မူကြီးဟုထင်ကကိုမြောင်မောင်လည်းပေါတူးနဲ့ပြုံးမဲ့အလောက်မှာတော့ဘေးဆက်ဆက်အငွေ့သက်ကြီးနဲ့အတူအင်ကြီးပေါ်မှာဒဇုံတယောက်ကလှမ်းကြည့်နေသလိုခံစားလိုက်ရတော့တယ်ဒါအပြင်ပေါတူးကြိုက်ထားသောလက်များဟာလေလေးလံလာကထိုတောင်မူကြီးများကိုမဖြူရန်တားမြစ်နေသလိုခံစားလိုက်ရတယ်အဲ့နော်ကိုမြတ်မောင်အိမ်မဲကြီးကိုလှမ်းကြည့်လိုက်တော့အိမ်အပေါ်ဓာတ်စီမှာသူ့အားလှမ်းကြည့်နေတဲ့မိန်းကလေးတယောက်ဟာဒါကြောင့်တန်ရှေးရင်းစက်မလုံးနိုင်တော့ပဲပေါတူးကမကထိုးချက်အနောက်မှာအရှိတူခက်တွက်တွက်ရှောက်လာခဲ့တော့တယ်လူမရှိတော့အင်ကြီးတဲ့မှာမိန်းကလေးတယောက်ကိုသူ့မျက်ဝါးတင့်တင့်တွေ့ခဲ့လိုက်ရတာကြောင့်မှထိုမိန်းကလေးကလူလားတစီလားကိုမြမော်လည်းရေမွှေချို့ကဖះရှိကိုပြီးစောစောအိပ်ရဝင်ခဲ့လိုက်ပါတော့တယ်။ကျွေမဲကြီးပေါ်မှာသူအားကြီးနေတဲ့မိန်းကလေးမှာတော့ဘယ်ဒီပု္ပ္ပဆာကြီးတခုလိုဖြစ်နေတော့တယ်။ထိုမိန်းကလေးအားမြင်ပြီးတဲ့နေ့မှစပြီးကိုမြမောင်စိတ်ဖိစီးမှုတွေဖြစ်လာရတယ်။တန်ချိုးများဖြင့်တေချာကတ်ထားတဲ့တောင်ပေါ်ကြီးနှစ်ခု။ကိုညူကြီးပြောတဲ့နှုတ်တယံဗဇက်ကျန်းသူများမနေနိုင်ဘူးဆိုသည့်စကား။လူမနေပဲဖုံတစားတော်မရှိသည့်ကျွေမဲကြီးစသဖြင့်ပုံမှန်မဟုတ်တော့အရာများကိုစတင်သတိထားမိစပြုလာခဲ့တယ်။ဒါပေမဲ့ဇနီးဖြစ်သူခင်ထွေးကိုတော့ဘာမှမပြောဖြစ်ခဲ့ဘူး။သူတို့လင်မြတ်ကဘာသာရေးခိုင်းဆိုင်သူများလည်းဖြစ်တယ်လို့ဒီဒီငင်းငင်းလူစားများလည်းဖြစ်တယ်မို့သာတော်ပါလိမ့်မယ်။တကယ်လို့များဒီချန်ကြီးတဲမှာနာနာဘဝတွေများရှိနေခဲ့မယ်ဆိုရင်တော့ချီတန်တချို့ကညစင်နိုင်ကြော်လောက်မှာတရှက်ရှက်ထွက်ပေါ်လာတယ်။အိဆက်တော့ကုမြမောင်ကထိုချီတန်ကြောင့်စက်ကနစ်ခေါင်းတောင်တော်ကတခုမြကက်လေသလားဟုတွေးပြီးဂရင်ပေါ်မှာဆင်းလိုက်တယ်။ဇနီးတဲ့ခင်ထွေးကတော့အိမ်မောကြနေတယ်။ပြီးတော့အခန်းတောင်းတွင်ထောင်ထားတဲ့တန်တုံတူလေးကိုခြင်ကအခန်းတကားကိုအသာဟကြီးလိုက်တော့တယ်။လာကြီးကလည်းကောင်းငင်တွင်အပါတရထုံးလင်းလို့နေတယ်။ညတကောင်ကြော်အချိန်ဖြစ်ပေမဲ့ဆန္ဒလာမင်းရဲ့အလင်းရောင်ကပန်ဝန်းကျင်ကိုတက်တက်ကွက်ကွက်နဲ့မြင်နေရပါတယ်။ကိုမြောင်မမြင်လိုက်ရတော့ခြေတန်ပိုင်ရှင်ကယောက်ျားလေးတယောက်အသက်ကအစိတ်30ခန်းသာရှိပါဦးမယ်။ဥကောင်းမှလည်းစီများကိုပြောင်းလဲအောင်လင်းထားကမြမအမျိုးသားတယောက်နဲ့ပင်တူလာပါတယ်။ဝိစားများကလည်းရှေးဆန့်ပြီးရိုးရဝတ်စုံဖြစ်ရန်တူတယ်။ကိုမြောင်မလည်းတကားကိုအသာပြန်စီကစိတ်ထင်းမှလည်း30တပုံသားများကိုအမြပေးဝေးလိုက်တော့တယ်။ဒါပေမဲ့ခြေတံများကတော့ပြောင်းမသွားခဲ့ဘူး။ခေါင်းရင်းနှစ်ပြီမှာတန်တုပ်ကိုချပြီးခြေတံကသာနားဆွင့်နေလိုက်တော့တယ်။မနေ့၄နေ့ထိုးမှသာထိုးခြေတံများကပျောက်သွားခဲ့တယ်။မိုးစင်စင်၄နေ့အထိအိမ်နေရောအိမ်ပြင်ရောအတူတချောင်းပင်နေရာမပြည့်ရှိနေတာမို့ညကသူတွေ့ခဲ့တော့ယောက်ျားလေးမှာလူသားစင်စစ်တယောက်ဖြစ်လက်မိမဟုတ်ဘူး။ဘာသာရေးအမြင်ဖြင့်တတိချသုံးသက်လိုက်ပါတော့တယ်။ထို့နောက်မှာတော့သူလည်းအီချန်အိမ်အတွင်းနေရသည်ကိုလေပြံမလို့ဖြစ်လာခဲ့တယ်။ဒါပေမဲ့ဇနီးတဲ့အစဉ်ပြေနေသေးတာမို့သာကိုမြတ်မောင်စိတ်အေးနေရတယ်။သူ့အနေနဲ့ဆိုရင်တော့ထိုနေရာကြီးတွင်တစ်စက္ကန့်ပင်မနေချင်တော့ပါဘူး။ထိုချန်ကြီးမှနေလာဒီမှာလေးလကျော်ငါးလတည်းပင်ရောက်လို့လာခဲ့ပါပြီ။ကိုမြတ်မောင်ရဲ့ဇနီးမက်ခင်ထွေးလဲပထမဦးဆုံးသောကိုဝင်ကိုရလာခဲ့ပြီ။ထို့သူကိုဝင်ဆောင်ကာလတွင်ဘုံကန်နေတတ်သည်ဟုသောအဆိုကြောင့်မဲလာတော့မသိဘူး။မခင်တွေ့ကိုယ်တိုင်တော့ထူးဆန်းသောအဖြစ်အပျက်များကိုစတင်ကြုံလာရတော့တယ်။ဒီနေ့မှာတော့ကိုမြတ်မောင်နာနာနေနေလှုပ်ပါလား။ရော့ရေတောက်အောင်။ကိုမြတ်မောင်ကကျွင့်ကြီးရဲ့အနောက်ဘက်တွင်နွယ်ပင်မြက်ပေါင်းများကိုခုတ်ထစ်နေပါတယ်။ရပါတယ်ကွာ။ဒီအိမ်မှာနေတော့ဒီလောက်တော့လှုပ်ပေးရမှာပေါ့။အိမ်မှာကျုပ်ကရှင်ပင်မမဆိုးလို့ပါ။မပင်မမ်းပါဘူးကွာကိုမြတ်မောင်ရဲ့အတန်ကြီးကအေးဆက်ဆက်နိုင်လာပါတယ်ပြီးရင်လာခဲ့တော့နော်ကျုပ်ရှင်းကြိုက်တဲ့ဝါသားကလေးစာရင်ချက်ထားတယ်ရေဘူးကပြန်ယူသွားလိုက်တော့မယ်ထို့သောဆိုကမခင်ထွေးလဲအေးကြီးရဲ့အနောက်ဘက်မှာထွက်လာခဲ့လိုက်တော့တယ်ဒါပေမဲ့အေးရှိကအရောက်မှာတော့မြင်လိုက်ရတဲ့မြင်ကွင်းကြောင့်လက်ထဲမှာကင်ထားသောရေဘူးပင်လွတ်ချသွားပါတော့တယ်သူမမြင်လိုက်ရတာကရေစီတွင်ခြေလက်ဆင်းနေသောလင်ဖြစ်သူကိုမြောင်မောင်ပဲဖြစ်နေပါတယ်
ကိုမြတ်မောင်ကိုမြတ်မောင်လေခြေလက်စင်းနေမှာဇနီးဖြစ်သူအားလှမ်းမြင်လိုက်တော့မိမဘာဖြစ်တာလဲထိုတို့ဆိုပြီးပြေးသွားလိုက်တယ်ခင်ထွေကတော့ကြောက်လန့်လုံးနေတာကြောင့်ကိုမြတ်မောင်ရဲ့ရင်ဝင်ထဲကိုတိုးဝင်ကတရှုံရှုံနဲ့ငိုပါတော့တယ်မိမဘာဖြစ်တာလဲအခုပြောစမ်းရှင်ရှင်အခုလေးပဲအနောက်မှာတန်ရှင်းလုံးနေတာမဟုတ်ဘူးလားဟုတ်တယ်လေပြီးတာတော့ကြာဖို့မိမရဲ့မဟုတ်ဘူးကျုပ်အနောက်မှာရှင့်ကိုမြင်ခဲ့တယ်ထို့သောသာငိုတန်ကြီးဖြင့်ပြောနေရှာတော့တယ်ကိုမြတ်မော်လည်းခင်ထွေးရဲ့ခေါင်းကိုပုတ်တက်ပြီးနှစ်သိမ့်လိုက်ပါတယ်သူထိုအချင်းအရာကိုရိမ့်မိနေခဲ့တယ်အင်ကြီးအနောက်ဘက်မှာခင်ထွေးတွေးခဲ့တာကသူမဟုတ်ကြောင်းကိုလည်းသတိထားမိပြန်တယ်ဇနီးဖြစ်သူကကိုဝင်ဆောင်နေရတဲ့သွေးနုသားနုအချင်းမို့ကိုမြတ်မော်ရဲ့စိုးရိမ်စိတ်တွေကတဖြည်းဖြည်းကြီးစိုးလာရသည်မှာအထူးအဆန်းတော့မဟုတ်ပါဘူးဒါကြောင့်လေဤချမ်းကြီးအတွင်းမှနေအပိတန်ပြောင်းရွှေ့ဖို့ကိုအကြံထုတ်ရပါတော့တယ်ဒီချိန်တည်းလည်းမဟုတ်ရံပန်ရကအိမ်အမဲကြီးစီမှာအမျိုးသမီးတစ်ယောက်ရဲ့အတန်အရေးအယောက်များကိုလည်းခင်ထွေးတွေ့ရပြန်တယ်ဟုဆိုတယ်ဒါကြောင့်သူမှလည်းကြောက်လာတာကြောင့်အဆုံးမှာတော့လင်ဖြစ်သူကိုမြောင်မောင်အားဤနေရာမှာအမြန်ဆုံးပြောင်းရွှေ့ရန်ပြောလာခဲ့ပါတော့တယ်ကိုမြောင်မောင်ကျုပ်တို့ဒီချမ်းကြီးထဲမှာဆက်မနေရတော့ဘူးကျုပ်တို့အမြန်ပြောင်းကြရအောင်နော်အင်းမမိမရဲ့အကိုတို့စူးမိစောင်းမိတာလေးနဲ့ပဲမြို့ပေါ်ကအိမ်လေးတစ်လုံးတွားငါကြတာပေါ့ဒီလိုနဲ့လင်မင်းရဲ့တိုင်မင်ကကိုညိုကြီးတန်တို့ခြံတော့ကိုပြန်လဲအနှံခက်လိုက်ပါတော့တယ်ပြီးတဲ့နောက်မြို့ပေါ်ကအိမ်လုံးချင်းလေးတစ်လုံးကိုငါကလင်မင်းရဲ့နေထိုင်လိုက်ကြပါတယ်ဇနီးဖြစ်သူရဲ့ဝေးရဖွားရလဲနီးလာခဲ့ပြီမခင်ထွေးကတော့နေစစ်လားစစ်ကိုဝင်ကြီးဖြင့်အလုံးမလုံးနိုင်ပါဘူးကိုမြတ်မောင်မှာတော့အလုတ်ကိုပူကျိုးစားစူးစောင်းခဲမှုကြောင့်ခင်ထွေးဆင်းရုံတဲ့မိဘပြီးတဲ့အထိငွေချေကြတဲ့ချင်းမရှိခဲ့ဘူးကိုမြတ်မောင်ရဲ့တမီးဦးလေးကိုမဲဆောင်လို့ဆင်းရုံနဲ့ချောမောစွာပဲမိဘနိုင်ခဲ့ပါတယ်အချင်းစိုးစီကာလာရန်ညာကြီးကမျက်စံလွန်လာပါတယ်ကိုမြတ်မောင်ရဲ့တမီးကလေးပင်ခုနှစ်လကျော်ရှိလာတဲ့သူရောင်မမသိရောက်လို့လာခဲ့ပြီထိုနေ့မှာပဲထူးထူးခြားခြားအဲ့တဲ့တယောက်ကသူတို့မိသားစုလေးစီတို့ရောက်လာခဲ့ပါတယ်သူကတော့တခြားမဟုတ်ပါဘူး။ကိုညိုကြီးပဲဖြစ်ပါတယ်။ဟေးမြတ်မောင်နေကောင်းလားကွာ။ဟာကိုညိုကြီးပါလားဗျ။လာလေးဗျ။ခင်ထွေးကတော့ခလေးလေးအချီကချော့သိမ့်နေတယ်။ခင်ထွေးဒါနင်းတို့ခလေးလားဟာ။ဟုတ်တယ်ကိုညိုကြီးရဲ့။တမီးလေးနာမည်ကချစ်စုတဲ့။မနက်ဖြန်ဆိုရှိလာတော့ပြေတော့မယ်။ဟေးအဲ့လိုတော့ကြည်နေပြီလားဒုက္ခကိုမြတ်မောင်ကကော်ဖီပျော်နေရင်မှလမ်းပြောလိုက်တယ်ဟုတ်တယ်ကိုညိုကြီးရေခမရလဲဗျာပျောက်ချက်တော့ကောင်းနေတာကျုပ်တို့စီတော့လာဖို့မရဘူးအေးကွာငါလည်းအလုပ်တွေမအားလို့ပါမြတ်မောင်ရဒါနဲ့အခုလာရင်ကိစ္စကကိုညိုကြီးဒီလိုကွာမင်းတို့အရင်နေသွားတဲ့ကျိုးရင်မဲကြီးရှိတဲ့ခြံလေးသိတယ်မို့လားတည်တယ်လေးဗျကိုညိုကြီးကကော်ဖီခွက်ကလေးကိုခိုင်ကအသာမောတော့လိုက်တယ်ပြီးတော့မှအဲ့ဒီအိမ်ဖက်ရှင်အဖိုးကြီးကမင်းတို့ကိုတွေးကျင်လို့တဲ့အဲ့ဒါမင်းတို့အရင်လိုက်ခဲ့ပါလားအဲ့ဒါတော့အားပါလေဗျဟိုကျုပ်ပဲလိုက်ခိုင်တော့ရတယ်မို့လားခလေးကအရန်ငယ်သေးတော့ခေါ်မသွားကျင်ဘူးဗျကျိုးရင်မဲကြီးဆိုတဲ့အတန်ကြတော့ခင်ထွေးလဲမျက်နှာမကောင်ဖြစ်သွားတယ်တို့အင်ကြီးရဲ့အကြောင်းကိုမိပြထားတာဟာနှစ်ပင်ပေါက်လို့နေပါပြီ။အေးမင်းသဘောလေကွာ။ဟုတ်ဟုတ်ကဲ့ဒါဆိုကျုပ်ဝိစားကနေလဲလိုက်ဦးမယ်။ကိုမြတ်မောင်လေဝိစားများကိုလဲကာကိုညိုကြီးနဲ့လိုက်ခဲ့လိုက်ပါတော့တယ်။ရှခင်ကအလကားပေးနေခဲ့တော့ကျေးဇူးရှိလို့သာလိုက်လာရတာပါ။ဒါပေမဲ့ကိုမြတ်မောင်ရဲ့စိတ်ကတော့တိတ်မပါလာပါဘူး။မကြခင်သူတို့လင်မြကြောက်ခိုင်းခဲ့တဲ့ကျိုးရင်မဲကြီးရှိတဲ့ခြံကြီးတဲ့သူဆိုက်ဆိုက်မြဲမြဲရောက်သွားပါလေ။အင်ကြီးတဲ့တွင်အသင့်စောင့်နေသောလူမအသက်80ဝန်းကျင်ခန့်ရှိသောအဖိုးကြီးတယောက်။ကိုမြတ်မောင်လေးကိုညိုကြီးရဲ့နောက်မှအသာလေးလိုက်ဝင်သွားကအိမ်မဲကြီးရဲ့ဧကန်စတိကုံကြီးပေါ်တွင်အခန့်သားထိုင်နေသောအဖိုးကြီးအားထိုင်းလိုနှုတ်ဆက်လိုက်ပါလေ။ကိုမြတ်မောင်တို့ဘာသာစကားကိုအတော်အသင့်ကျွမ်းကျင်လို့နေပါပြီ။
ထိုအခါအဖိုးကြီးကလည်းသူတို့နှစ်ယောက်အားထိုင်ရန်ပြောပါတယ်တပန်သူတို့နဲ့မလန့်မကန့်မှရှိတဲ့ကျွန်းစွဲကြီးတစ်လုံးကိုတွေးလိုက်ရပြန်တယ်ထိုကျွန်းစွဲကြီးပေါ်မှာတော့တတိဝလံများအရက်များကြက်ကောက်လုံးကျော်ဘက်ကောက်လုံးခင်စသဖြင့်စားစရာအမဲများစုံနေစွာတဲခင်ထားရကိုလည်းတွေးရပြန်သေးတယ်မင်းဒီအိမ်မှာနေတော့ဘာတွေထူးဆန်းတာတွေ့ရသေးလဲကိုမြောင်မောင်အားထိုအဖိုးကြီးကစမေးပါတယ်ထိုအခါကိုမြောင်မောင်လည်းအိမ်နောက်ဖက်မှတောင်ပေါ်ကြီးနှစ်ခုကိုတန်ချိုးခတ်ထားတာကိုတွေ့ရတယ်ထို့အပြင်မြမအမျိုးသားကောင်လေးတယောက်နဲ့မြို့သမီးကောင်မလေးတယောက်ကမိသုံးမိပုံတွေ့ရတတ်သေးတာကိုပြောပြလိုက်ကြတယ်အဖိုးကြီးကတော့မြောင်မောင်ပြောသမျှကိုနားထောင်ရင်းခေါင်းတဆတ်ဆတ်ညှိနေလိုက်တယ်အဖိုးကြီးရဲ့မျက်နှာတွင်လည်းကျိနဲ့သဘောကျတဲ့အရေးအယောင်များကိုမြင်ရပြန်တယ်ဒါဆိုရင်ဟောဟိုစပွဲပေါ်ကစားစရာတွေကဘာအတွက်လို့ထင်လဲအဖိုးကြီးကထက်စစ်မင်းကိုထုံးလိုက်တယ်ပျော်ဝဲစားစားတော့ချဖို့ထင်တာပဲထို့သူပြောလိုက်တော့အဖိုးကြီးကဟဲ့ပက်ပက်ရင်မောလိုက်တယ်ပြီးတော့မှမဟုတ်ဘူးကွာအဲ့ဒီစားစရာတွေကမင်းတွေ့ခဲ့တဲ့ကောင်လေးနဲ့ကောင်မလေးကိုဆက်တာဖို့ပဲဗျာဟုတ်တယ်မင်းတီအောင်တို့ငါဒီအကြောင်းတွေကိုအတူချုပ်ရှင်းပြမယ်တို့တို့ဆိုကလွန်ခဲ့သောနှစ်ပေါင်း40ခန်းကအဖြစ်အပျက်လေးတစ်ခုကိုပြောပြပါတော့တယ်ဟိုအရင်ငါပလိတ်အရာရှိဘဝတုန်းကဒီအိမ်ကြီးမှာငါရဲ့မင်းတို့မြန်မာနိုင်ငံကအိမ်အကူမောင်နှမနှစ်ယောက်နဲ့အတူနေခဲ့ဘူးတယ်သူတို့ရဲ့နာမည်ကမောင်လှနဲ့မေများတယ်အဲ့အချိန်တုန်းကငါဆိုတာတိတ်ကိုနာမည်ရတဲ့ပလိအရာရှိကြီးတယောက်ပေါ့ကွာတနေ့တော့ဒီအိမ်ဒီခြံကြီးကိုတပုံအယောက်20လောက်ကဝင်စီတော့တာပဲငါရဲ့ငါပလိတပ်သားတွေရှိတဲ့လောက်အင်အားနဲ့ခုခံခဲ့ကြပြီမဲ့အရေးမတားခဲ့ဘူးသူတို့ဆိုကစကားစကိုခဏဖြတ်ထားလိုက်တယ်သူ့မျက်လုံးတွေကဝမ်းနေတဲ့အသွင်ကိုစောင့်နေခဲ့တယ်ကိုမြမောင်လည်းတို့ပလေအငိစအဖိုးကြီးပြောလာမယ့်စကားကိုနားဆွင့်နေမိတယ်အဲ့ဒီတုန်းကအိမ်ကြီးမှာမူခင်းနဲ့ပတ်သက်တဲ့အရေးကြီးစာရွက်စာရမ်းတွေတန်မိုးကြီးလက်ဝေယန္တနာတွေရှိတယ်အဲ့တော့ငါတက်ထားတဲ့ပညာနဲ့မင်းတို့မြန်မာနိုင်ငံကအိမ်အကူမောင်နှမနှစ်ယောက်ကိုအစီအရင်လုပ်ခဲ့တာပဲဆိုရတော့ကွာဗျာဟုတ်တယ်မောင်လှနဲ့မင်းမြတ်ကအလွန်ကိုတစ္ဆာရှိတဲ့လူတွေပါငါအကျန်အစီအထမြောက်အောင်လေသူတို့ကလိုလိုလားလားနဲ့လက်ခံပေးခဲ့ရှာတယ်ဒီနောက်မှာတော့ငါလည်းနဲ့သူတို့မောင်နှမနှစ်ယောက်ကိုတပ်ပစ်လိုက်တယ်ပြီးတော့မင်းတွေ့ခဲ့တဲ့အဲ့တောင်ပူကြီးနှစ်ခုအောက်မှာတန်ချိုးတွေခတ်ပြီးမြုပ်နှံပေးခဲ့လိုက်တော့တာပဲဗျာကိုမြတ်မောင်ဒုတိယမိဗျာသွားရတယ်ပြီးတဲ့နောက်မှာတော့မောင်လာကိုဒီချံကြီးကိုစောက်ရှောက်ဖို့နဲ့မယ်မြကိုဒီအိမ်ကြီးကိုစောက်ရှောက်ဖို့အမိတ်ပေးခဲ့ပြီးငါတို့တက်ဆုတ်ခဲလိုက်ကြတော့တယ်။နောက်ရဲတရဘက်ကအကြောင်းမှာတက်ကူတွေနဲ့ဒီနေရာကိုငါတို့ပြန်သိမ်းနိုင်ခဲ့တယ်။သူဆန်တာကအိမ်နဲ့ရောခြံနဲ့ပါဘာမှပျောက်ဆုံးနေခြင်းမရှိတာပဲ။နောက်တော့ငါလည်းယာရုတိုးနဲ့တခြားနယ်ကိုပြောင်းလိုက်ရတယ်။ဒါပေမဲ့တနေ့တခါဒီကမောင်လာနဲ့မင်းမြမောင်နှမစီကိုငါအမြင်လာရောက်ဖြစ်တယ်ကွာကဲလာလာမင်းတို့ငါနဲ့လိုက်ခဲ့ထိုသူစုကထိုင်းပလိကြီးကရှေးမှဥဆောင်ပြီးအိမ်နောက်ဘက်ကတောင်ပူကြီးနှစ်ခုစီကိုသွားပါတော့တယ်တောင်ပူကြီးနှစ်ခုအရှိရောက်မှာတော့လက်ထက်အသင့်ပါလာတဲ့အမွေးတိုင်းပြောင်းနိုင်များကိုမိပေါ်မှာထုံးလိုက်ပြန်တယ်ခြံကြီးနဲ့အိမ်ကြီးအားဆုံးရှုံးပေးနေတဲ့မောင်လာနဲ့မင်းမြတဲ့နူအားစားတော့ဖွေရများလာရောက်ဆက်တာပါလေအလိုရှိတိုင်းသုံးဆောင်ကြပါကုန်ထို့သူပြောလိုက်တာနဲ့တပြိုင်နက်လေပြင်းများတိုက်ခိုက်လာပါတော့တယ်စောစောကထွန်းထားသောဖျောင်းနိုင်မိမှလေဟုတ်ခင်းငိမ့်သွားပြီးအိမ်မက်ကြီးအထွန်းမှအိုးခွက်ပကံသမားစူညံအောင်ထွက်ပေါ်လာပြန်ပါလေထို့အတန်များကိုကြားလိုက်ရတော့တိုင်းပလိတ်ဦးကြီးကတစုံတရာကိုသဘောကျဟန်ဖြင့်ဟဲ့ဟဲ့ပဲ့ပဲ့ရင်မောလိုက်တယ်ကိုမြတ်မောင်လေကျက်သိမြပြန်ပြန်ထလာကအဖိုးကြီးကတော့နှုတ်မဆက်တော့ပဲသူနေရာမှာခတ်တုတ်တုတ်ကလေးလစ်ထွက်လာခဲ့လိုက်တော့တယ်ချံအပြင်လဲရောက်ရော
ချန်တကားကြီးကလူမရှိပဲတစုံတယောက်ကဆွဲပိတ်လိုက်သည့်အလားတချင်းချင်းမိကပိတ်သွားတာကိုစစ်သိမ်းထဖွဲ့မြင်လိုက်ရပြန်တယ်။ကိုမြတ်မောင်တယောက်နောက်နောက်ထိုးအကြီးစီတို့ခြေဦလှဲတော့မှမဟုတ်ပါဘူး။ဒီတချင်းတီးတာနောက်ဆုံးအဖြစ်လို့စိတ်မှတွေးမှတ်လိုက်တော့တယ်။တမီးလေးချစ်စုအသက်နှစ်နှစ်ပြည့်အရွယ်ရောက်တော့နေစီတို့သတင်းဆံမှခေါင်းစည်းသတင်းတစ်ခုကြောင့်ကိုမြတ်မောင်တို့လင်မယာအာအသိရပြန်တယ်။မဲဆောင်မျိုးစုံတွင်တည်ရှိနေသောတိုင်းပလေကြီးပိုင်သည့်ကျွင်မဲကြီးမီးလောင်သွားပြီဆိုသောသတင်းပဲဖြစ်ပါတယ်။ကုမြမောင်ကတော့ထုံကြီးမီးလောင်သွားခြင်းနဲ့အတူနှစ်ပေါင်းများစွာတာဝန်ကျေခဲ့သောတိုင်းပလေကြီးအိမ်မှမြမတစီမောင်နှမနှစ်ယောက်လည်းကောင်းရောင်ဘုံဘွားကိုရောက်ပါစေဟုစိတ်ထဲမှတီးတိုးရေရွတ်ရင်အားလုံးကိုထူးပြီးကျေးဇူးတင်ရှိပါတယ်ခင်ဗျာ။ကျွန်တော်အခုဇာတ်လမ်းလေးကိုပြီးဆုံးသည့်တိုင်အောင်နာတော်ရဆင်ပေးသလိုနောက်ပုတ်တွင်မှလည်းယခုကဲ့သို့ပြီးဆုံးသည့်တိုင်အောင်နာတော်ရဆင်ပေးပါအောင်လို့မေတ္တာရက်ခံတောင်းဆိုပါရစေခင်ဗျာ။အားလုံးပဲကိုယ်စိတ်နှစ်ပါးစမ်းမချမ်းသာကြပါစေခင်ဗျာ။